Yeah, checking. Yogi, Drozinya, Ala, Ming Lava, Dine. And how Nessa Lake Secondly, Say Baleba, though I be in their book. Tandraki Dore Kamali, good Akuya Sura, Kudo Veshir. We was with you, Sura, the poor Makana that we are there. May sue abounding love, Veshidaba. Could this omitted number, Kuna Lemelu Lemshidro, do this sounding on my Lemelu, Lemelu Tamakuma Pau Bono, that Second, what we had our bed, Saya, what new by indeed. Queer now go, Jagger care bidder, line the low bay. Queer gombo, Magombo, queer now go, a yellow bed cabby, like bar, never lay me. Tabby make Chowlam a ye by me, Bade Boguria, Chowland the Aram, you. Gogoli, Gagwe, some shabby magic bamaswing, Longchonde, Pioshwinde, Jinne depot. A jidan gona, hobabu. Now gone like then, gonda, hobabu. Gonda re, like my dali, Pioshin, Jinu, Jinnebira, Ninja, Maba. A gozoi. Tabjandida, Mabono. Aya baya, Jijinan, Jijununu. Dinyanation be the good dogo, okay, take a chain bower. Dolly mia do I blow up my bono. Sita male, so any love, baby. Chadabri, look, Jala be so done at Taujani and go account him, ma, good dog, look at me, so any love, people. Illus when mother, as in a candy, the queer boar, ama catcher, be named ma. Tana gudu de dila gudu de bhavana gudu mimeta phit de twet bhavana gudu kaung mho lut de kha ma mimi do ye a pye twet kin sin mu lo ba de da chaung kaya gan wesi gan mano gan su de kan thon ba de ka dapa ba ne ma kha de pye twet shi me so ye thu pye twet ji pyaung si pho okata karo ju ne ni nya phya phya karo ja ba so ye Oh God, oh God, oh God, Kayegan, Wezigan, Menogan, Egan, Domaro, Dream, Baba Dog and Pin, Yamami, Dishido, Tava, Toda, Catendo, Apito, Go, Petema. Dudia, Dadia, Deje, Neje, Don Jimia, Pia, Yedena, Tia, Yedena, Tanga, Yedena, Yedena, Mia, Domado, Go, Ayuadi, Liamia, Nesso Moye, Shiko Buzo, Hum Yomansho, Rawai, Ya dia danga yena mian daung ba doa trayo jo le so mo yui shiko buzo pumyo man shio karola jaya dabana ma kudukan sidena Trenegon, Tombani de Goa, Ingang Abashi, Bhavana Gudugan Sidena Ido Pong at Miamiendo Gudugan Sidena Do Jiao
မိမိတို့သည်လူရှင်တောင်းတသောဆုရုနှင့်ပြည့်စုံသည်သာဖြစ်၍အဆုံးဘဝနောင်ကာလ၌ဒုက္ခခတ်သိမ့်တို့၏ထုံညံ့မှန်မြနေဘံကိုလင်းမြန်းစွာရလွယ်ရောက်လွယ်မြဲမောပြုလွယ်နိုင်ကြသည်ဖြစ်စေ신비야베예수네비야와로신비야အားလုံးပဲလက်ရှိလဲအောင်မယံဗန္ဒီအယံဗန္ဒီသန္တာရသန္တာရဘုဒ္ဓဒုက္ခတောဘောတာဒုက္ခတောဩစနန္ထာယဝောဇနထာယဣဒရဏိနာတဟဣဒရဏိနာတဟပင်စတိလံဣသတိလံသမာဓိယာမသမာဓိယာမအရှင်ဖေယအရှင်ဘုရားဖေယတပည့်တော်တို့သည်ရာတပိတော်တို့သည်အန္တရာဝဆင်းရဲမှသန္တရာဝဆင်းရဲမှတို့မြောက်ပါရန်ခြင်းတို့မြောက်ပါရာခြင်းအကျိုးငါအကျိုးငါတဏှဂုံ၃ပါးနှင့်တကားတရဏဂုံသုံးပါးနှင့်တကွာငင်္ဂါ၅ပါးရှိသောငင်္ဂါငါးပါးရှိသောသီလတော်မြတ်တို့ကိုသီလတော်မြတ်တို့ကိုအာယုအာယုအောက်တည်သောက်တည်ရှင်သုံးပါးဂုံဤရှင်သုံးပါးကိုဤအရှင်ဖေယအရှင်ဘုရားတိတရဏိနာသာပင်စသီလံဓမ္မံသာဓုကံကတဝါအပမတိနတံပါတိတံအာမဗန္ဒီအခုဆိုရင်ဖြင့်ယောဂီသူတော်စင်တို့မှသီလပြည့်စုံနေပါပြီ။ကာယကံပြည့်တွေ၊ဝစီကံပြည့်တွေလည်းပဲကင်းရှင်းသွားပါပြီ။ဒါကြောင့်ဘာဝနာကုသိုလ်ကိုပွားများအားထုတ်မယ်ဆိုရင်ဆင်သင့်ဖြစ်ပြီလို့ပြောလို့ရတာပေါ့။ဒါပေမဲ့လည်းတရားတော်ကိုရှုမှတ်ပွားများမယ်။ယောဂီသူတော်စင်များအနေနဲ့လိုက်နာမယ်စီကံ။ပြုပြင်မယ်အခြေအနေရှိတာဖြစ်တဲ့အတွက်တရားထိုင်တော်မယ်ယောဂီတို့အနေနဲ့တရားမထိုင်ခင်မှာခန္ဓာကိုယ်အေရပုပ်ပုပ်ပြုပြင်ရတာထုံးစံတကူပါအထူးအဖြစ်အချိန်ကလည်းတိုးတယ်အာနာပါနာကမ္မထံကိုလည်းပွားများမယ်ဆိုတဲ့ယောဂီတို့အနေနဲ့ဆိုရင်တော့ထိုင်ခြင်းအေရပုပ်ပုပ်ယူတာအကောင်းဆုံးပါပဲထိုင်ခြင်းအေရပုပ်ပုပ်ယူတဲ့အခါမှာလည်းပဲကိုယ်ထိုင်ခြင်းလိုထိုင်တာမျိုးမဟုတ်ပဲနဲ့ညွှန်ကြားချက်တဲ့ညွှန်ကြားချက်အတိုင်းထိုင်တာအသင့်တော်ဆုံးပါပဲပလင်ကံအဘုစိတ်တဝတမ်ပလင်ဝေထိုင်ပါဥဇုံကာယံပန္တိတာယခန္ဓာကိုယ်ကိုဖြောင့်ဖြောင့်ထားပါ။တာတိမကားပါဘူး။ဘယ်လည်းကိုအကူချအညာလည်းပေါ်တင်ကောင်းကိုမောတာငုတ်တာပေးဆောင်တာမရှိစေဘဲနဲ့တက်တက်လေးထားပေးပါ။ပြီးတော့မျက်စိကိုမှိတ်လိုက်ပါတဲ့။အချို့သောယောဂီသူတော်စင်များအနေနဲ့ထိုင်ခြင်းဣရိယာပုကိုယူပြီးမထမ်းနိုင်ဘူးဆိုရင်လည်းပဲသင့်တော်တဲ့ဣရိယာပုကိုယူပြီးတော့တရားကိုရှုမှတ်နိုင်ပါလေ။တရားထိုင်တယ်ဆိုတာစကားအနေနဲ့သာပြောတာပါသုံးတာပါတကယ်တော့ခန္ဓာမှာဖြစ်နေတဲ့သဘောတရားစိတ်မှာဖြစ်နေတဲ့သဘောတရားကိုသိအောင်ကြိုးစားနေခြင်းပါပဲယောဂီတို့အနေနဲ့မိမိတို့တွင်သင်တော်တဲ့ဣရိယာပုကိုယူပြီးသွားပြီးဆိုမျက်စိကိုမိထားပေးပါတရားကိုစတင်ပြီးတော့ရှုမှတ်တော့မှာဖြစ်တဲ့အတွက်ယောဂီတို့အနေနဲ့ပေါ့နော်ဉာဏ်ကိုဖွင့်ထားဖို့မသိတော့ပါဘူး။နားကိုစွန့်ထားဖို့လည်းမသိတော့ပါဘူး။ secondary အာတံဝုဒံ။ third secondary အာတံဝုဒံ။မျက်စိနားနှာခေါင်းရှာကိုအစရှိတဲ့
အိမ်တွေကိုမဆောင်စည်းပဲနဲ့နေတဲ့ပုဂ္ဂိုလ်ရအကုသိုလ်တွေတိုးပြီးတော့ပဲကျသွားစေတတ်ပါတယ်ဆင်းရဲလည်းရောက်စေတတ်ပါတယ်ဒါကြောင့်မျက်စိနားနှာခေါင်းရှာဖို့ကိုပိတ်ထားဖို့လိုအပ်တယ်အခုဆိုမျက်စိကိုပိတ်ပြီးတော့နားကိုပါမစွန့်ပါနဲ့ပြီးတော့ဒိဋ္ဌံထားဖို့လိုအပ်သေးတယ်တရားထိုင်နေစဉ်တွင်မာယာစိတ်တွေခန္ဓာထဲကနေပြီးတော့လုံးဝအပြင်ထွက်ခွင့်မပေးဘူးဆိုတဲ့အဋ္ဌံချက်လေးပေါ့လေအဓိပ္ပာယ်ပါတဲ့ပုဂ္ဂိုလ်တွေအဋ္ဌိပတ်တကူတွေရတာထုံးစံတကူပါပဲတဲ့အဓိပ္ပာယ်မပါတဲ့ပုဂ္ဂိုလ်တွေကတကူရဖို့နေနေတန်းတန်းမိမိတို့ရဲ့စိတ်ကိုယ်တောင်မှထိုင်ဖို့သိခက်ခဲတတ်ပါလေတဲ့ဒါကြောင့်မို့စန္ဒာနိပ္ပတိစေတာဓိပတိဝရိယဓိပတိဝိမာန်တာဓိပတိခေါ်တဲ့ဓိပတိ၄ပါးထဲကတစ်ပါးပါတော့တတ်ဖို့လိုကိုလိုအပ်တာအခုလိုမျိုးဆုံးဖြတ်ချက်ချလိုက်တာစန္ဒပြင်းပြတယ်ဆိုတာပြရာရောက်တယ်လို့စိတ်ဓာတ်ခိုင်မာတယ်ဆိုတာလည်းပဲပြောရာရောက်ပါတယ်ဒါကြောင့်တရားဒဏ်နေစဉ်တွင်ငါရဲ့စိတ်တွေအပြင်းမထွက်စေရဘူးဆိုတဲ့အဋ္ဌံချက်လေးတစ်ချက်လောက်အဋ္ဌံထားပေးပါအဋ္ဌံပြီးသွားပြီဆိုရင်တရားကိုစတင်ပြီးရှုမှတ်မှဖြစ်ပါတယ်တရားရှုမှတ်တဲ့အခါမှာမတရားတဲ့အကုသိုလ်မတရားတဲ့ပြည့်တွေးဆိုတာကိုယ်နှုတ်စိတ်သုံးပါးလုံးထဲမှာလုံးဝရှိနေလို့မရပါဘူးဒါကြောင့်အပြည့်များကိုမနှောခံတဲ့ပေါ်လေအာရပါရခြေနဲ့နဲ့တောင်းပန်ရအောင်မှဖြစ်ပါတယ်အာယုံစိုက်တာပါယောဂီတို့အာယုံစိုက်တာပါအပြည့်များကိုတောင်းပန်ပါတော့မယ်တရားမှတ်တာပဲအပြစ်တောင်းပန်နေစရာလိုသေးလားလို့မထင်လိုက်ပါနဲ့မာနတွေရှိနေမယ်စိတ်တွေကကြံတန်းနေမယ်ဆိုရင်တရားမစွမ်းပဲဖြစ်နေတတ်ပါတယ်ဒါကြောင့်စိတ်ထားကိုတန်ရှင်းအောင်မာနကိုခင်အောင်ကြိုးစားခြင်းဖြစ်ပါတယ်အာယုံစိုက်တာပါအပြစ်များကိုတောင်းပန်ပါတော့မယ်အေယပိစေကဗုဒ္ဓံအရိယသံဃာရောမြတ်မိဘဆရာသမားများနဲ့ယေရှုရှိသူတို့ပေါ်၌သီလိုဖြစ်ဖြစ်မသီလိုဖြစ်ဖြစ်ကာယကံဝစီကံမနောကံလို့ဆိုတဲ့ကံသုံးပါးထဲကတပါးပါးနဲ့မှားခဲ့တဲ့အပြစ်တွေရှိသလားမရှိဘူးလားစဉ်းချင်းကြည့်ပါသာတတော်သံပဇာနောသတိကိုပေါ်ဆောင်နေတာပညာကိုအသုံးပြုနေတာအောင်လေးစားပြီးတော့ဆင်းချင်းကြည့်ပါကာယကံဝစီကံမနောကံဆိုတဲ့ပြည့်တွေရှိသလားမရှိဘူးလားဆိုတာဆင်းချင်းပြီးတဲ့အခါမှာအပြစ်တွေရှိနေမယ်ဆိုရင်တောင်းပန်ပြီးသားပြရမယ်အပြစ်ကင်းမယ်ဆိုရင်တော့ပျော်ရွှင်ခြင်းနဲ့ပြီးသားပြရမယ်ပေါ့အဲကြောင့်ဗျာပိစိကဗုဒ္ဓအာရိယသံဃာတော်များနဲ့ယေရှုရှိသူတို့ပေါ်၌အပြည့်များကင်းစင်အောင်တောင်းပန်ကြခြင်းဖြစ်ပါれ အပြင်းများကိုတောင်းပန်ပြီးတဲ့အခါမှာမိမိတို့ရဲ့ကိုယ်ချင်းတရားသီလကိုဆင့်ကျင်မှာဖြစ်ပါတယ်။ယောဂီများတရားကိုစတင်ပြီးတော့ရှုမှတ်နေပြီနော်။အာနာပါနဝင်ကျောကိုရှုမှတ်ထိတိထိတိရှုမှတ်တရားမှတ်တာမဟုတ်ပါဘူး။မတရားဖြစ်တာလည်းမတရားဖြစ်မှန်သိအောင်တရားဖြစ်တာလည်းတရားဖြစ်မှန်သိအောင်ကြိုးစားအားထုတ်နေခြင်းအတရားရှုမှတ်တာပါပဲ။တိလနုတ္တိတိလကိုဆင်ခြင်ပါတော်မူဒါကိုယ့်ရဲ့ကိုယ်နှုတ်စိတ်တွေဘလောက်ထိတန်ရှင်ဆင်ញက်ခဲ့တယ်ဆိုတာကိုဆင်ခြင်တာဖြစ်တယ်လို့နောက်နောက်မှကိုယ်နှုတ်စိတ်နဲ့ပတ်သက်ပြီးအပြည့်တွေကြောင်ဘလို့နေထိုင်မယ်ဆိုတာကိုလည်းပဲကိုယ့်ကိုယ်တတိပြေးလိုက်တာပါပဲတိလနုတ္တိတိလကိုဆင်ခြင်မှာဖြစ်ပါတယ်အာယုံစိုက်တာပါပါဏာတိပါဒအာဒိဏာဒါနကာမေတုမိစ္ဆာစာရမူတာဝါဒသူရာမရိယလို့ခေါ်တဲ့
ကံငါးပါးတဲ့ကတစ်ပါးပါးကိုသိလို့ဖြစ်ဖြစ်မသိလို့ဖြစ်ဖြစ်ကျူးလွန်မိသလားမကျူးလွန်မိဘူးလားဖြည်းဖြည်းချင်းစင်ချင်းပါအပြည့်ကင်းဤမကင်းဤစင်ချင်းတာအပြည့်မဖြစ်ပါဘူးအပြည့်ကင်းမကင်းစင်ချင်းတာအပြည့်လည်းကင်းစင်စေသလိုပီတိလည်းဖြစ်စေပါれအောင်ရိစာပြီးတော့စင်ချင်းကြည့်ပါဘာနာတိပါဒအာဒိနာဒနာကာမေတုမေစာစာရမုဒဝါဒသုရံမေယလို့ခေါ်တဲ့ကံငါးပါးတဲ့ကတဘာဝများမောက်ခဲ့သလားတဘာဝကိုများကျွလွန်ခဲ့သလားဆိုတာဒီကိုပြန်လဲစင်ချင်းကြည့်ပါဒီလာကိုအာရပါရဒီကနေ့မှပြအောင်ဆင်ခြင်ပါ။တန်ရှင်းဆင်ခြင်တဲ့ဒီလာရှိတဲ့ဆိုရင်ဒီနံမိအောင်ကြိုးစားပါ။အတန်ရှင်းကြုတ်ပေါက်တဲ့ဒီလာတွေးခဲ့မယ်ဆိုရင်မကျေနပ်တဲ့စင်မပေါ်စေပဲနဲ့ဒီလာကိုထပ်ပြေးပြီးတော့ဒီနံအောင်ကြိုးစားပေးပါ။ကိုယ့်ရဲ့စိတ်ကိုပျော်ရွှင်အောင်ဒီနံအောင်ထောက်မဲ့ပုဂ္ဂိုလ်ဟာသူများမဟုတ်ပါဘူး။ကိုယ်ကိုယ်တိုင်ဖြစ်ပါလေ။ကိုယ်ရဲ့ပြကင်းမှုအပြင်မကင်းမှုအကိုရဲ့စိတ်ကိုပျော်ရွှင်စေမှုမပျော်စေမှုနဲ့တိုက်ရပတ်သက်မှုရှိနေပါတယ်။အောင်းလေးဆိုင်ပြီးတော့ဆင်ခြင်ပါ။အောင်းလေးဆိုင်ပြီးတော့ဆင်ခြင်ပါ။သီလနုဒတိသီလကိုစင်ချင်ပြီးတဲ့နောက်မေတ္တာကမ္မဋ္ဌာန်ကိုပွားများအားထုတ်မှာဖြစ်ပါတယ်မေတ္တာကမ္မဋ္ဌာန်သည်တရှိတဝအလုံးနဲ့ပတ်သက်ဆက်စပ်နေတဲ့ကမ္မဋ္ဌာန်တစ်ခုပါပရဟိတသူများရဲ့အကျိုးကိုလိုလားတဲ့သူတော်ကောင်းတွေနေနဲ့ဒါနနဲ့ပတ်သက်ပြီးပေကံလှူဒန်းမှုလုပ်နိုင်ဖို့ဆိုရင်သီလနဲ့ပတ်သက်ပြီးတော့လည်းပဲတို့ဒီအောင်မှမရှိတဲ့အချိန်မှာအပြည့်ဆိုတာကျွလွန်စရာမရှိဘူးအပြည့်ကင်းအောင်နေနိုင်မယ်လို့ကိုယ့်ကိုယ်ကိုထင်ပေးမယ်အပြည့်ကျွလွန်စရာမရှိတဲ့အတွက်အပြည့်ကင်းလို့ဖြစ်နေတဲ့အချိန်မျိုးမှာမေတ္တာတွေခံချောင်နေတတ်တယ်ဒါကြောင့်မို့ပရဟိတသူတို့ဘာရဲ့အကျိုးနဲ့ပတ်သက်ပြီးတော့အကောင်းဆုံးနေနေဝေးဝေးထားရှိနိုင်တဲ့မေတ္တာကမ္မထံကိုပွားများအားထုတ်မှာဖြစ်ပါတယ်မေတ္တာကမ္မထံသည်ကိုယ့်ရဲ့တောကပရိဒေဝဒုက္ခဒုမ္မတာကိုလည်းပူလောင်မှုကိုရှင်းချပေးတယ်လို့ပဲသူများရဲ့တောကပရိဒေဝဒုက္ခဒုမ္မတာဥပါယတာကိုရှင်းချပေးတဲ့ကမ္မထံတစ်ခုဖြစ်ပါတယ်ဒါကြောင့်အောင်ရစာပြီးတော့မေတ္တာကိုပွားနိုင်အောင်ကြိုးစားပါမေတ္တာပွားရသည်ကိုဂျိုသူဂျိုအမျိုးစလုံးကိုပြည့်စည်စေနိုင်တဲ့ကမ္မထံတစ်ခုပါဒါကြောင့်အောင်သားဆိုတဲ့နေရာလေးမှာစိတ်ကိုထားနိုင်အောင်ကြိုးစားကြည့်ပါယုံကြည်တို့ရဲ့စိတ်တွေမိမိတို့ရဲ့စိတ်တွေနှုံသားဆိုတဲ့နေရာလေးမှာစိတ်ကတည်သွားပြီဆိုရင်မေတ္တာကမ္မထံကိုစတင်ပြီးဘွားများတော့မှာဖြစ်ပါတယ်ဘွားလည်းဘွားများနိုင်ပါပြီဝင်ကိုယ့်ရဲ့နှုံသားနေရာလေးကိုကြည့်ပြီးတော့အားရပါရခြင်းနဲ့နဲ့မေတ္တာဘွားမှာဖြစ်ပါတယ်ကျွန်တော်ဒီဘေးရန်ကင်းရပါလို့ဒီကိုကြံမှာစိတ်ချမ်းသာရပါလို့ဒီဘဝကိုချမ်းသာစွာဖြတ်သန်းရပါလို့ဒီ
အာယုံစားပြီးတော့မေတ္တာပွားနေအောင်ကြိုးစားပါအာယုံစားခြင်းတတိမြင်အောင်ကြိုးစားခြင်းပဲနော်ဝိရိယနဲ့တွန်းပီလာတတိနဲ့အာယုံမကတ်တာပြန်စားတတိကမေတ္တာပွားများကိုကြိုးစားနောက်ထပ်ကမ္မဋ္ဌာန်းတစ်ခုထပ်တူပြပါမယ်မိဘဆရာသမားတွေဘေးရန်ကင်းကြပါစေကိုယ်ချမ်းသာစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာပြန်တန်းနိုင်ကြပါစေ။ဝိယဆိုင်တတိကမေတ္တာပွားများအောင်ကြိုးစားစိတ်တွေမလွန်ပါစေနဲ့စိတ်တွေမလွန်ပါစေနဲ့ယောဂီတို့ရဲ့တတိကိုယောဂီတို့ရဲ့တတ္တာကိုယောဂီတို့ရဲ့ဝိညာဉ်ကိုယောဂီတို့ရဲ့ပညာကိုဆွတ်ထုတ်ပြီးတော့အာဟုတုနေရာတိရောက်အောင်တွန်းပို့ပေးမှာကတော့တတိကင်းမှုကိုတဲ့ဩဒိစာပါပဲဩဒိစာကင်းအောင်ဆိုရင်တတိအများများကတ်တာလေဘေးမှာဆရာအာယုံကိုအောင်ပြုပြီးတော့မေတ္တာပွားနာအောင်ကြိုးစားရတယ now then ကမ္မတန်တကိုထပ်တူပေးပါမယ်အာယုံပူဆိုင်ဖို့လိုတယ်နော်အာယုံပူဆိုင်ဖို့လိုတယ်ဝိရိယမရှိဘဲနဲ့လည်းမဖြစ်တယ်လို့တတိမကပ်ဘဲနဲ့လည်းမရနိုင်ပါဘူးဝိရိယဆိုင်တတိကံပြီးတော့ဟောတဲ့အာယုံတွေကိုမေတ္တာပွားနိုင်အောင်ကြိုးစား now then ကမ္မတန်တကိုထပ်တူပေးပါမယ်အိမ်အတွင်းရှိအဟာလုံးသောသရဝါတွေဘေးရန်ကင်းကြပါစေကိုယ်ချမ်းသာစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေနောက်ထပ်ကမ္မဋ္ဌာန်းတစ်ခုထပ်တူပေးပါမယ်ကမ္မဋ္ဌာန်းတစ်ခုပြောင်းတိုင်းပြောင်းတိုင်းမှာအရင်ကမ္မဋ္ဌာန်းမှာဆွဲပြီးတော့ပွားများနေတဲ့စိတ်ကိုနောက်ကမ္မဋ္ဌာန်းပေါ်ရောက်အောင်ပို့ပေးရတယ်တင်ပေးရတယ်နောက်ထပ်ကမ္မဋ္ဌာန်းတစ်ခုထပ်တူပေးပါမယ်အာယုံစိုက်ထားပါအာယုံစိုက်ထားပါမြန်မာနိုင်ငံရှိအာလုံးသောသရဝတွေဘေးရန်ကင်းကြပါစေကိုယ်ချမ်းသာစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေ
ဝိရိယဆိုင်ချာသတိကဋ္ဌာနောဝိရိယယောရာအတွေ့အကြုံပြန့်သွားတတ်တယ်သတိယောရာနဲ့ဩဝိဇ္ဇာကဝန်လာတတ်တယ်တရားမှတ်တယ်တရားမှတ်တယ်ဆိုတာကိုယ့်ရဲ့စိတ်ကိုအကောင်းဆုံးထားပြီးတော့ပေါ်သမျှအာရုံကိုဒီနေတာပါပဲမေတ္တာကမ္မထံကြတော့ပေါ်တဲ့အာရုံမှာပါတဲ့သရဝါတွေကိုမေတ္တာပွားနေတာပါပဲနောက်ထပ်ကမ္မဋ္ဌာန်းတစ်ခုထပ်တို့ပြပါမယ်အနန္တစัจ java လာရှိအာလုံးသောသရဝတွေဘေးရန်ကင်းကြပါစေကိုယ်ကျန်းမာစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာဖြတ်သန်းနိုင်ကြပါစေမေတ္တာကမ္မဋ္ဌာန်းပွားများပြီးတဲ့နောက်ကရုဏာကမ္မဋ္ဌာန်းကိုပွားများအားထုတ်မှာဖြစ်ပါတယ်။ယောဂီများအားယုံစိုက်ထားပါ။ယောဂီများအားယုံစိုက်ထားပါ။ကရုဏာကမ္မဋ္ဌာန်းကိုပွားများအားထုတ်တော့မှာဖြစ်ပါတယ်။အားယုံစိုက်ထားပါ။မြမပြီးသူပြီးသားများအားလုံးကြုံတွေ့နေရတဲ့ဒုက္ခမှာမြန်ဆုံးလွန်မြောက်ကြပါစေ करुणा कमठं को بوا မြအာထုပြီးတဲ့နောက်အာနာပါနာကမ္မထံအာထုမှုမပြုခင်ဗုဒ္ဓ ानु တိဂုံတော်ကို بوا မြအာထုမှာဖြစ်ပါတယ်။ဘုရားကုံကိုအာပြုတာပါ။ဘုရားကုံကိုအာပြုတာပါ။ဗုဒ္ဓ ानु တိကမ္မထံ بوا မြအာထုတော်မှာဖြစ်ပါတယ်။အရဟံကိလေသာယံသူကင်းစင်တော်မူသောမြတ်စွာဘုရား။အရဟံကိလေသာယံသူခင်းစင်တော်မူသောမြတ်စွာဘုရားအရဟံကိလေသာယံသူခင်းစင်တော်မူသောမြတ်စွာဘုရားရဟန်းတော်တို့ကိုပွားများပြီးတဲ့နောက်မိမိတို့ရဲ့ခန္ဓာကိုယ်ကိုလှူဒါန်းမှာဖြစ်ပါတယ်။ယောဂီများအာယုံစိုက်တာပါခန္ဓာကိုယ်ကိုလှူဒါန်းမှာဖြစ်ပါတယ်။တပည့်တော်ဤခန္ဓာကိုယ်ကိုဘုရားရှင်ကလှူဒါန်းပါ၏။တပည့်တော်ဤခန္ဓာကိုယ်ကိုဘုရားရှင်ကလှူဒါန်းပါ၏။တပည့်တော်ဤခန္ဓာကိုယ်ကိုဘုရားရှင်အားလှူဒါန်းပါ၏
မိမိတို့ရဲ့ခန္ဓာကိုယ်ကိုလူတဲ့ပြီးတဲ့နောက်အာနာပါနာကမ္မဋ္ဌာန်းကိုပွားများအားထုတ်မှာဖြစ်ပါလေ။အခုဆိုရင်ယောဂီတို့လည်းတတိလေးတွေကောင်းနေတော့ပါပြီ။သမာဓိလည်းပဲရသင့်သလောက်ရနေတော့ပါပြီ။ရှိနေတဲ့တတိရထားတဲ့သမာဓိကိုမပြောင်းစေပဲနဲ့ဆက်လက်ပြီးတော့အားထုတ်တော့တိုက်တွန်းခြင်းပါလေ။အခုအာနာပါနာကမ္မဋ္ဌာန်းကိုပွားများအားထုတ်မှာဖြစ်တဲ့အတွက်ယောဂီတို့ရဲ့စိတ်ကိုလေးရဝင်ရထွက်ရလေးရထိရဖြစ်တဲ့နှာသီးဝါးမှာစိတ်ကိုထားနိုင်အောင်ကြိုးစားပါ။ကမ္မထံဆိုတဲ့စကားညာကိုလုံးမဲ့အလုပ်ကိုအလုပ်လုံးမဲ့နေရာမှာနေပြီးတော့လုံးမသားနေအောင်မြင်တဲ့ပုံကိုတရားဖြစ်မှာအမှန်ဖြစ်ပါတယ်။ဒါကြောင့်အာနာပါနာကမ္မထံကိုပွားများအားထုတ်တဲ့ယောဂီတို့အနေနဲ့လေးရဝင်ရလေးရထွက်ရဖြစ်တဲ့နာဒီဝါဆိုတဲ့နေရာဒီမှာစိတ်ကိုကန့်နေအောင်ထားပေးပါ။ကန့်နေဖို့ဆိုတော့တတိလိုတာပေါ့။ကန့်နေအောင်တွန်းပေးတာကဝိရိယကတ်သွားတာကသမာဓိပေါ်လာတည်တာကပညာအဓိကတော့ကန့်နေအောင်လုပ်ထားမှာပေါ့လေ။စိတ်တွေဟာနာဒီဝါမှာကန့်နေပြီဆိုရင်အောင်လေးဆိုင်ပြီးတော့ကြည်ကြည်လေရှုတယ်ပေါ့ဗျာအသက်ရှုတယ်လို့ပြောကြတာပေါ့လေအသက်ရှုတယ်ပြောပြောလေရှုတယ်ဆိုဆိုဝင်သွားတာတွေ့လိမ့်မယ်ထွက်သွားတာတွေ့လိမ့်မယ်ဟိုးပြပြပြောနေမှုဆိုတော့ကိုလုံးဆရာမလို့နဲ့သူ့သဘောသူဆောင်ပြီးတော့သင်္ခတာပြပြပြောနေနေတယ်ဆိုတာကိုယောဂီတို့ရဲမိမှာအရင်ကဆိုရင်ငါးသဘောငါးသဘောလို့ထင်နေတတ်တာမှန်ပေမဲ့လို့တရားကိုရှင်းမှတ်တဲ့အချင်းကစာပြီးတော့သူ့သဘောသူဆောင်နေတာပါလားလို့သိသွားပြီဆိုရင်ဒါအမြင်ရတာပါပဲဝရီယလေးဆိုင်တတိလေးကပ်ပြီးတော့ဝိန္ဒာကိုတည်ထွက်တာကိုတည်ဝိန္ဒာကိုတည်ထွက်တာကိုတည်ဝိန္ဒာတည်ထွက်တိုင်းတည်ဒီတဲ့ပိုလုံးเสียမရှိသေးဘူးဒီတဲ့ပိုပြီးလုံးเสียမရှိသေးဘူးတမန်ဒီဒီကြီးလာပြီးဆုမသားလင်းပြပြန်ပြောင်းလဲဖို့ကြိုးစားအားထုတ်ပါလားအခုတော့ဝိန္ဒာတည်ပါထွက်တိုင်းတည်ပါဝိန္ဒာတည်ပါထွက်တိုင်းတည်ပါစိတ်မလောစေနဲ့နော်စိတ်မလောစေနဲ့စိတ်လိုလိုလည်းမရဘူးစိတ်ကလေပြင်းလို့လည်းမရဘူးဒါကြောင့်မို့မရောမတင်းဆောင်ချိုးနေဝင်နေတဲ့အောင်ကြိုးစားပါထွက်တန်းတဲ့အောင်ကြိုးစားပါဝိရိယလေးဆိုင်တာဝိရိယလေးဆိုင်တာဝိရိယကြောက်သွားယောသွားတာ ਨੇ ထိနာမိတာလာတတ်တယ်နော်ဝိရိယဆိုင်မှာထိနာမိတာခင်တာတတိကထာမှာပေါ်တာကိုသိတာသူ့လိုကိုသူ့လိုတာဖြစ်တဲ့တွင်သဘောသဘာဝတရားလေးတွေသူ့လိုသူ့လိုစေနိုင်ဖို့ဝိရိယဆိုင်တာတတိကထာပညာကသူ့လိုသူ့လိုသွားနိုင်မယ်တတိကလည်းသူ့လိုသူ့လိုသွားနိုင်မယ်အောင်ဆိုင်ပါအောင်ဆိုင်ပါအချိန်နေတဲ့ဆိုပြီးတော့ short တော့မတွဲမိစေနဲ့မိမိတို့ရဲ့ဝိရိယအားတတိအားသမာဓိအားပညာအပေါ်မှာမူတည်ပြီးတော့အရာရာပြောင်းလဲသွားနိုင်တာเนาะဒါကြောင့်ဝိရိယဆိုင်တတိကဝိရိယဆိုင်တတိကဝင်သည်မြသည်ထွက်သည်မြသည်ဝင်သည်မြသည်ထွက်သည်မြသည်ဝင်နေသည်ထွက်တိုင်းသည်ဝိန္ဒာထွက်တာကိုတိလို့ကြိုးစားပြင်မလို့မရနိုင်ဘူးဆိုရင်မှတ်လို့ရပါတယ်ဝင်တယ်ထွက်တယ်ဝင်တယ်ထွက်တယ်လို့မှတ်နေလို့ရပါတယ်ဒါပေမဲ့အမြဲတမ်းမှတ်နေတာနဲ့ဆိုင်တော့တိနေတာပုံပုံကောင်းတာမဟုတ်လို့ကန့်နေတာကြိုးစားပြီးတော့တိအောင်ကြိုးစားပါတိအောင်မှတ်ပါဝိန္ဒာကိုတိပါထွက်တာကိုသိပါဝင်တာကိုသိပါထွက်တာကိုသိပါ
ရိယမျောဇင်းနဲ့ဝရိယမျောဇင်းနဲ့တတိကထာဝိနိုင်းပြီးဖို့ဆိုရင်ဝရိယနဲ့တည်လို့တယ်ယောဂီတို့နေနဲ့ဝိနိုင်းသိနေတဲ့အချိန်မှာလေလိုချင်တဲ့လောဘလည်းပြောင်းနေတယ်မကျဉ်တဲ့ဒေါသလည်းပြောင်းနေတယ်ဒါတည်းမကဘူးဝိနိုင်းသိအောင်ထွက်တန်းသိအောင်တတိလီကန့်နေတိုင်းဖြစ်တဲ့အတွက်မောဟလည်းကင်းနေတာဒါလောဘဒေါသမောဟကင်းတယ်လို့ဖြစ်နေတာယောဂီတို့မှလေကုသဝတာတုံးနေပြီကင်းပါစေဆိုတာမျိုးတည်တံလောက်ဆရာမျိုးပဲနဲ့လေဝရိယစိုက်ပြီးတော့တတိလေးကန့်လိုက်တာနဲ့တပြိုင်နက်လောဘဒေါသမောဟအလုံးလို့ကွာကြသွားတာတောင်ကြတော့တတိယကပဟန်တို့ကပြောကြပါစေနိဝရဏကင်းမှဝိကံပနာဖြစ်တာကိုဩကိလေသာခဏကင်းလည်းပဲဘဝချမ်းသာတာပါပဲခဏကင်းတော့ခဏချမ်းသာတာပေါ့ကြာကြာကင်းတော့ကြာကြာချမ်းသာတာပေါ့ရုပ်ခန္ဓာချမ်းသာတာနဲ့ဆိုင်တော့စိတ်ခန္ဓာချမ်းသာတာပို့ပြီးတော့မြတ်တယ်ရုပ်ခန္ဓာချမ်းသာခြင်းကကိလေသာတိုးစေတယ်စိတ်ခန္ဓာချမ်းသာခြင်းကြတော့ကိလေသာကျော်သွားစေတယ်ဒါကြောင့်ဝရိယဆိုင်ရတဲ့တတိကံရတဲ့ဟုတ်ကိုရဘောမြင့်တင်ပြီမှာကိုရဘောကိုနှိမ့်ချအောင်လုပ်တတ်ပြီတဲ့လောဘဒေါသမောဟကင်းနေတာယောဂီတို့အမြတ်ပေါ့ကိုယ်နဲ့တောင်းနဲ့ထွက်တန်းတောင်းနဲ့တစ်ချက်လေးတောင်လွတ်မသွားစေနဲ့တစ်ချက်လေးတောင်လွတ်မသွားစေနဲ့ဝိနည်းလေးထွက်တန်းသည်ဝိနည်းသည်ထွက်တန်းသည်အိုးအသည့်မြင့်တည်ပြီဆိုရင်လည်းတတိကကတ်နေတာမို့လို့တတိမြင့်ပြီဆိုရင်လည်းအသည့်ကကတ်နေတာမို့ဒီရဏလည်းမလာဘူးကိလေသာလည်းကင်းတယ်ဒါကြောင့်ဒါနနဲ့သီလသီလတဲ့ဘာဝနာပူအားကြည့်တယ်လို့ပြောတာပေါ့အန္တလီနိဝရဏနဲ့ကင်းစေတဲ့တာတေမကဘုတတိနဲ့ပညာကန့်နေပြီဆိုရင်ကိလေသာပါကင်းစင်စေတာကိုဩစင်လုံးချောကုသိုလ်ဆိုတာဘာဝနာကုသိုလ်ပြောတာပဲဝိရဆိုင်နော်ဝိရဆိုင်နော်သတိကထာသတိကထာ
ကိုရီးယားဆိုင်တာသတိကံတာသမထမှန်ဒီဝိပဿနာတို့ခေတ္တခဏပြောင်းပြီးတော့ရှုမှတ်ကြည့်မယ်သမထကတော့သတိနဲ့သမာဓိအဓိကပေါ့ဝိပဿနာကျတော့သတိနဲ့ပညာအဓိကယောဂီများရှုမှတ်နေတဲ့ဝိင္ဒေတွေ့တဲ့ထီးတဲ့တည်တဲ့ဆိုတဲ့သဘောတရားလေးတွေပေါ့နော်ဓာတုကိုနာမည်ဖြောက်လိုက်ဝိင္ဒာထွတ်တာဆိုတဲ့နာမည်ဖြောက်ထားစိတ်ထဲမှာကိုမပေါ်စေနဲ့ဒီရင်ပဲတည်တဲ့တည်တဲ့ဆိုတဲ့သဘောတရားလေးနဲ့ဖြောက်ထားယောဂီတို့ဉာဏ်နဲ့တည်တည်ခုနကဝိင္ဒေဆိုတဲ့နေရာထွတ်တဲ့ဆိုတဲ့နေရာမှာပဲစိတ်ကိုကပ်ပြီးတော့လေတည်တည်ဒါပေမဲ့နာမည်ကိုတော့ဖြောင်းနှံအောင်ကြိုးစားနာမည်ကိုကျတော့ပညာလို့ခေါ်တယ်။ပညာကိုရှုမှတ်တာကသမထ၊ပရမတ်ကိုရှုတာကဝိပဿနာ။ပရမတ်ဆိုတာအရှိကိုရှိတိုင်းရှုတာ။နာမည်ပေးเสียမလိုဘူး။ယောဂီတို့အောင်လေးစားပြီးတော့ကြည်ကြည်လာ။တွန်းကန်လှုပ်ရှားမှုလေးပဲရှိတယ်။ဝိနေဆိုတာလည်းမရှိဘူး၊ထွက်တယ်ဆိုတာလည်းမရှိဘူး။တွန်းကန်လှုပ်ရှားနေတာလေးပဲရှိတယ်။ယောဂီတို့အောင်ဆိုင်ပြီးကြည်ကြည်၊အောင်ဆိုင်ပြီးကြည်ကြည်ဒါဉာဏ်ရဲ့အလုပ်ဖြစ်သွားပြီနော်။သမထကြတော့သတိနဲ့သမာဓိအလုံးလောက်တာဝိပဿနာကြတော့သတိနဲ့ပညာအလုံးလောက်တာဒါကြောင့်ပညာအလုံးကိုသမာဓိကလိုက်နိုင်ချင်မှလိုက်နိုင်တာမျိုးအခုပညာလုံးကိုလောက်တဲ့အခါမှာပညာကိုဝါချဖို့ခက်ခဲကောင်းခံနေတတ်တယ်ယောဂီတို့အကျင့်ပါနေတာဝင်တယ်ထွက်တယ်ဝင်တယ်ထွက်တယ်ဆိုတာလေးကဆွဲနေတာမဟုတ်ဘူးအကျင့်ပါနေတာအဲ့ဒီဝင်တယ်ထွက်တယ်ဆိုအသီးလေးကိုဖြောက်ထားတယ်အသီးလေးကိုဖြောက်ထားတယ်ဓာတ်တွေကနာမည်ပြည့်ညံ့ပေးထားတာပဲရှိတယ်ဖြောက်ထားဟိုကဝင်တယ်ပြောပြောထွက်တယ်ဆိုဆိုမပြောလဲသူကဝင်နေထွက်နေထိနေတိနေတာပါပဲလေအဲကြောင့်သူ့သဘောလေးကိုသိအောင်ကြိုးစားကြည့်ဝင်တယ်ပြောပြောထွက်တယ်ဆိုဆိုတွန်းကန်လှုပ်ရှားတာပါပဲအဲ့ဒါနာမည်လေးဖြောက်ပြီးတော့သိအောင်ကြိုးစားကြည့်။နာမည်လေးဖြောက်ပြီးတော့သိအောင်ကြိုးစားကြည့်။နာမည်ကတ္တနဲ့သမထ။နာမည်ပြောက်ပြီးတော့သဘာဝသိဝိပဿနာ ఓరియ ဒါလိုက်เสียမလို့ဘူးတတိကထဖို့တော့တို့တယ်တတိကိုတော့ကတ်ထားရမယ်ဒါမဲ့တတိတားကြီးအများစင်းတဲ့တတိကပြင်းပြင်းလေးရှိဖို့တို့တယ်ပညာအကောင်းဖို့လိုတာပေါ့နော်ဝိပဿနာကျတော့ပညာအကောင်းရမယ်အတိအကောင်းရမယ်လို့ဆိုလိုတာပေါ့လေတုံကံလောက်ရှာမှုဒါပဲရှိတာနော်ဒါပဲရှိတာခန္ဓာကိုယ်တစ်ခုလုံးကိုသွားကြည့်တာမျိုးမလုပ်တဲ့အောင်ဝိရစေကတဏှာထဲမှာထားပြီးမှငြိမ်းတယ်ဆိုရင်အဲ့နေရာလေးမှာထားပြီးတော့သိအောင်ကြိုးစားနာရာကျင်နာကြိုက်တာခဲတာပေါ်အောင်ပေါ်လိမ့်မယ်ဟိုး view side နေနဲ့ view side နေနဲ့ဝဲကိုကအိမ်ထဲမှာနေပေမဲ့အပြင်မှာဆူတဲ့ပုံကိုရှင်းအောင်ရှိမယ်သူတို့ view side နေမယ်ဆိုဘို့လို့ပြတ်တာပေါ့ဒီလိုပါပဲဒီလိုပါပဲခန္ဓာကိုယ်အနှံ့မှာကြောင်းလဲပြီးတော့ဖောင်းပြန်နေတဲ့သဘောတရားရှိနေမှာပါပဲအဲဒီသဘောတရားကိုသာသိအောင်ကြိုးစားနေမယ်ဆိုရင်တော့ယောဂီတို့အလုပ်ဖြစ်တယ်ဒါကြောင့်စေကိုမာတိဝါဆိုတဲ့ပြဉ္ညာပေါ်လေအဲ့နေရာမှာကပ်ပြီးတော့ဝင်တယ်ထွက်တယ်ဆိုတဲ့သဘောတရားတွေဖြောင်းပြီးတော့တွန်းကန်လှုပ်ရှားတဲ့သဘောတွေသိအောင်ပဲကြိုးစားကြည့်ဒီတယ်ဒီတယ်သွားမလုပ်နဲ့နော်မလို့သိဘူးတုံးကန္တာလေးကိုသိအောင်ကြိုးစားတုံးကန္တာလေးကိုသိအောင်ကြိုးစားယောဂီတို့ဈာပုနာဝရှိတဲ့အတိုင်းရှောက်မလို့ရဘူးနော်တုံးကန်လှူရှားနေနေနဲ့တုံးကန္တာလေးသိတဲ့လှူရှားတာလေးသိတဲ့ပူတာလေးသိတဲ့အေးတာလေးသိတဲ့လို့ရှောက်မလို့ရဘူးတဖို့ကိုနိုင်နေအောင်ကြိုးစားတုံးကန်လှူရှားမှုလေထင်ရှားနေတာကိုသိအောင်ကြိုးစားကြည့်တုံ့ကန်လှူရှားတာတခြားနော်ဘုရားအေးတာတခြားမတူဘူးမတူဘူးမတူဘူးဓာတ်တဘောကသူ့တဘောသူဆောင်းပြီးတော့ဖြစ်နေတာယောဂီတို့ကဝင်ထွက်ကိုရှုနေတဲ့အခြေအနေကနေပြီးတော့
ဝင်ထွက်ဆိုတဲ့ပညာကိုဖြောင်းပြီးတော့တုံ့ပြန်လှုပ်ရှားမှုသဘောလေးသိအောင်ပြောပြတာပဲရှိတာ။ကြိုးစားပြီးမှတ်ကြည့်ကြိုးစားပြီးမှတ်ကြည့်တုံ့ပြန်တဲ့သဘောလေးကိုပဲတွေ့နေမယ်။တုံ့ပြန်တဲ့သဘောလေးကိုပဲတွေ့နေမယ်။ဒီတဲ့ပိုပြီးတွေ့စရာအကြောင်းမရှိဘူး။အဓိကပြီးတော့အသည့်နဲ့လိုက်ပြီးတော့ကြိုးစားပြီးရှုကြည့်လောချံပြီးမှတ်ဆရာမလို့ဘို့နော်လောချံပြီးမှတ်ဆရာမလို့ဘို့တရားဆိုတာတဘာဝကိုပြောတာလောချံပြီးရှုတယ်မှတ်တယ်ဆိုတာတဘာဝမကြောက်သဘောတဘာဝတိုင်းနာကနာလို့ကိုလုံးနေလိမ့်မယ်ရုပ်ကရုပ်လို့ကိုလုံးနေလိမ့်မယ်ဆိုပါစို့တုံ့ပြန်တယ်လှုပ်ရှားတယ်ဆိုတာရုပ်ရဲ့အလုပ်ပဲအဲ့တုံ့ပြန်တာလေးလှုပ်ရှားတာလေးကိုသိသိနေတာနိုင်ရဲ့အလုပ်ပဲဒါပေမဲ့ရူပပရိစ္ဆေဒရုပ်ကိုခွဲခြားပြီးမသိခင်မှာနာမပရိစ္ဆေဒနာမ်ကိုခွဲခြားပြီးသိဖို့ဆိုတာမလွယ်ပါဘူးအဲကြောင့်မို့ရုပ်ကိုသိသိကြကြလေးသိအောင်ကြိုးစားကြရတယ်။အော်ရုပ်ဆိုတဲ့သဘောတရားတုံ့ပြန်လှုပ်ရှားမှုရှိတာမှန်မယ်သိမှုဆိုတာကင်းနေပါပေါ့လား။ဒါတပြေးပြေးနဲ့ညံရင်ကျင့်လာတဲ့အခါမှာတိလာမဲ့အခြေအနေတခုအခုကတော့တုံ့ပြန်လှုပ်ရှားတာလေးကိုသိအောင်ကြိုးစား Korean site ha no foreign the foreign the adi mlo se ne adi mlo se ne adi mlo po se tatika kape tha ma foreign the po so yin pinya ga shi ni ma
တရားချခင်ယောဂီလူစဉ်ပေါင်းတို့တရားရှုမှန်းခြင်းပြီးသွားပါပြီ။မိမိတို့ရှုမှန်းပွားများအားထုတ်တဲ့တရားများနဲ့ဘုရားတရားသံဃာအင်းနမြတ်သုံးပါးတို့အပူဇုံဖြစ်တဲ့တွင်မိမိတို့ရဲ့ဣရိယာပုကိုတတိတိခန့်ဟပ်ပြီးတော့ဖြည်းဖြည်းချင်းပြုပြင်ပြောင်းလဲပေးပါ။မိမိတို့အာထုတ်တဲ့တရားများနဲ့ဘုရားတရားအသံကသင်္နှံမြတ်သုံးပါးတို့အပေါင်းစုံမှဖြစ်တဲ့တွေ့ခံအားလုံးပဲနိုင်ဆုကြရအောင်အိမာယာအိမာယာဓမ္မနုဓမ္မနုဓမ္မပတိပတိယာဓမ္မပတိပတိယာဩဒံပုစေမိဩဒံပုစေမိအိမာယမာယာဓမ္မနုဓမ္မနုဓမ္မပတိပတိယဓမ္မပတိပတိယဓမ္မပုစေမိဓမ္မပုစေမိအိမာယအိမာယဓမ္မနုဓမ္မနုမပတိပတိယဓမ္မပတိပတိယသံဃံပုစေမိသံဃံပုစေမိအဒာအိမာယအဒာဣမာယအတိပဒာယပတိပဒာယဇာတိစရာသာတိစရာယာတိမရဏမယာတိမရဏမပရိမောစေတမိပရိမောစေတမိကိုယ်စဉ်ဖြင့်ဒါနာကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်များကိုပြုလုပ်ခဲ့ပြီးဖြစ်ပါれ။သူတော်ကောင်းဆိုတဲ့ပုဂ္ဂိုလ်တယောက်ဟာကိုယ်ကိုယ်တိုင်ကုသိုလ်လုပ်ထားတာဖြစ်တဲ့အတွက်ကုသိုလ်မလုပ်နိုင်တဲ့ပုဂ္ဂိုလ်များကိုလည်းပဲအမျှဝေဖို့ဘောမလေးတယ်လို့ကုသိုလ်လုပ်နိုင်တာမှန်ပေမဲ့ကုသိုလ်လုပ်ခွင့်မရသေးတဲ့ပုဂ္ဂိုလ်တွေကိုလည်းပဲကုသိုလ်ရအောင်အမျှဝေလေရှိတယ်။ရှင်ပြောမယ်ဆိုတော့အိတ္တမစ္ဆေယကင်းရှင်းတယ်ပေါ့။ဧဒံမစ္ဆယကင်းရှင်းမှသာလျှင်ကိုယ်မှရှိတဲ့ပစ္စည်းကိုသူများကိုပေးသုံးတာကိုယ်မှရှိတဲ့စားစရာကိုသူများကိုကြွေမွေးတာကိုယ်မှရှိတဲ့ကုသိုလ်ကိုသူများကိုအများဝေတာဒါကြောင့်မို့ဒါနကုသိုလ်လုပ်တဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်သီလကုသိုလ်စောင့်တည်တဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်ဘာဝနာကုသိုလ်ကိုပွားများအားထုတ်တဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်ပန္တိဒါနကုသိုလ်ကိုလုပ်တဲ့အတွက်ကုသိုလ်ဟာကိုယ်စီရောက်ရှိလာခဲ့ပါပြီရောက်ရှိလာတဲ့အတွက်မလို့စင်ပြန်ပေးရတယ်ကိုသူကို keep it တိမ်ထားတာဟာတဲ့သူများကိုမပေးကျင်တဲ့မစ္စယာရှိသလိုဖြစ်တတ်တယ်တဲ့ဒါကြောင့်ကိုသူလည်းတိမ်မထားနဲ့သူများကိုသာပေးလိုက်အိုးရှင်ဘုရားကိုသူပေးလိုက်ပြီဆိုရင်ကုန်မသွားဘူးလားမေးမှာပေါ့မကုန်ပါဘူးမကုန်ပါဘူးမိတိုင်ကတစ်ခုကနေတော့နှစ်ခုကိုတယ်ပုံမို့ပြီးတော့အလင်းတောက်ပလာတာပဲရှိတာပါကိုယ်စီမှာရှိတဲ့မိကုံသွားတာမဟုတ်ပါဘူးတူတူပါပဲကိုသူအမြဝေတဲ့ခါမှာကိုသူတွေကပို့ပို့များလာတာပဲရှိတာပါယော့မသွားပါဘူးเนาะဒါကြောင့်
သူတော်ကောင်းတွေဟာကိုယ်သူမျှဝေတော်မယ်ဆိုရင်ကိုယ်သူစိတ်ကိုယ်တော်ပြောင်းကျူစားတယ်။ယောဂီတို့ဘဝမှာတည်တတ်တဲ့ခြင်းကစပြီးတော့ဒါနာကုသိုလ်တွေ၊သီလကုသိုလ်တွေ၊ဘာဝနာကုသိုလ်တွေလုပ်ခဲ့ပူမှာပါ။လုပ်နေစေလည်းဖြစ်ပါတယ်။လုပ်ခဲ့မှုတဲ့ကုသိုလ်တွေနဲ့လုံဆိုင်ပြီးတဲ့ကုသိုလ်ပေါင်းများရလေအောင်ယောဂီတို့ခိတ္တခဏလောက်ပြန်လဲပြီးတော့တွေ့ကြည့်ပါ။ဒါနာကုသိုလ်ရှိပါတယ်။သီလကုသိုလ်ရှိပါတယ်။ဘာဝနာကုသိုလ်ရှိပါတယ်။ဒါနာကိုပဲဖြစ်ဖြစ်သီလကိုပဲဖြစ်ဖြစ်ဘာဝနာကိုပဲဖြစ်ဖြစ်စိတ်ထဲမှာကုသိုလ်စိတ်ပြောင်းတွေးကြည့်ပါအာယုံကိုတွေးလိုက်ပြီးဆိုမှသာလျင်စိတ်ကကုသိုလ်စိတ်ဖြစ်တတ်ကုသိုလ်စိတ်ဖြစ်ပြီးဆိုရင်လောဆယ်ဖြစ်တဲ့ဘာဝနာကုသိုလ်နဲ့ပေါင်းပြီးတော့ကုသိုလ်ကိုအများဝေရမယ်ခိုင်အားလုံးပဲကိုသူကိုပြန်တို့ညီညာများဝေကြပါစို့ဤသို့ပြုရမြတ်ဘုံညာကိုယမမင်္ဂသတိမတွင်အပင်အုံးတော့သုံးပုံရတ်သူနန်းနေလူကိုကြည်ဖြူသက်တပေးဝေပါ၏လူနန်းနဂါတကြမြမညီညာသမှုဤကောင်းမှုကိုတကုန်လုံး